လာမျိုးအမှတ်လေးမူလာတန်းကြောင်းမှာ2015ခုနှစ်ကခင်စုရှင်ကုမ္ပဏီမှာကျပ်3,060ကျော်အကုန်ကျခံတိစောက်လုပ်ခဲ့တဲ့ကျောင်းဆောင်ကိုအသုံးပြုရသေးမိမှာအနေရရှိတဲ့အဆောက်အအုံဖြစ်သတ်မှတ်ခံရတာကြောင့်ကျောင်းဆောင်ဆောက်လုပ်စဉ်ကကုန်ကျခဲ့တဲ့ကုန်ကျစည်းရဲ့3ချိုး2ချိုးဖြစ်တဲ့ကျပ်3,240ကိုကျောင်းဆောင်ကိုတာဝန်ယူဆောက်လုပ်ခဲ့တဲ့ခင်စုရှင်ကုမ္ပဏီမှပြန်လည်ပေးသွင်းဖို့အကြောင်းကြားထားကြောင်းသိရပါဗျ။ပေးသွင်းခြင်းမပြုလုပ်ပါကတရားစစ်ဆိုခြင်းလုပ်ငန်းများဆောင်ရွက်သွားမှာဖြစ်ပြီးခင်စုရှင်ကုမ္ပဏီနဲ့ဘုတ်အော်ဒါရိုက်တာအဖွဲ့ကိုတရင်စာမှာနမင်ပြစင်းတင်သွင်းမယ်လို့မန္တလေးတိုင်းဒေသကြီးဆိုရဖွဲ့မှအကြောင်းကြားထားကြောင်းမလိုင်မြို့နယ်တိုင်းဒေသကြီးကိုယ်စားလှယ်ထံမှသိရပါဗျ။ရင်ကြီးဌာနကနေပြီးတော့ဟို15ရက်6လပိုင်း15ရက်ဒိန်းနဲ့ဟိုစာလေးတစ်ဆောင်တော့ထွက်တယ်ထွက်တာဟိုဒီကုမ္ပဏီကနေပြီးတော့ဟိုပြန်ပြီးတော့အဲ့တော့နဲ့240ပေါ့3ချိုးပြန်ပြီးတော့တွင်းမှုပေါ့စထွက်ထားတယ်ပေါ့ဒါတွေအတွင်းမှုဆိုလို့ရှင်သူတို့တစ်ဖွဲ့လုံးကို blacklist လုပ်မယ်ဆိုတာရဲ့နောက်ပြီးတော့အဲ့အစံပေါ်မှာအစိုးရရဲ့အစီမံကုပ်ပြမှုနဲ့ဒါအကြောင်းကိုပြန်ဆောက်မယ်ဆိုတာဟိုတော့စာပို့တယ်လက်မှတ်လာထိုးသွားပြီဆိုတဲ့သတင်းလည်းကြားတယ်ဒါကိုသိတွင်းမှုပေါ့နော်ဆိုတော့အဲ့ဒါတော့ကြားတယ်ဒါပေမဲ့လို့ကျွန်တော်တို့ကပါလို့ကျင်လာလဲဆိုတော့အစိုးရကနေပြီးတော့ဒီလိုအကျင့်ပြတ်တဲ့ပေါ့ရော့တဲ့တာဝန်ပေါ့ရော့တဲ့တာဝန်ယူတဲ့ကုမ္ပဏီတွေကိုထိထိရောက်ရောက်အရေးယူမှုတစ်ခုခုတော့လိုတယ်ပေါ့နောက်တစ်ခုကလည်းကျွန်တော်တို့ကြောင်းပြန်ဆောက်ပေးဖို့တော့အញ្ញံဆုံးဆောက်ပေးဖို့တော့လိုတယ်မလိုက်မျိုးအမှတ်လေးမူလာတန်းကြောင်းပေ100ပေ30တထက်အဆောင်အုံကို2015-2016ဘန်နာရီနှစ်မှာခင်စုရှင်ကုမ္ပဏီမှတာဝန်ယူဆောက်လုပ်ခဲ့ပြီး2016-2019ပညာသင်နှစ်မှာအကွဲမှုများဖြစ်ပေါ်နေရာကြောင့်မန္တလေးလိုင်းဒေသကြီးအစိုးရအဖွဲ့မှအဖွဲ့ဝင်အင်ဂျင်နီယာများကွင်းဆင်းစစ်ဆေးခဲ့ရာစစ်ဆေးတွေ့ရှိချက်14ချက်သုံးသက်အကြံပြုချက်5ချက်ဖြင့်ပြန်လည်တင်ပြခဲ့ပြီးအထူးပြင်ဆင်ဆောက်လုပ်ရန်ပင်မတင့်တော်တာကြောင့်ဖြတ်သိမ်းဖြိုချကအသည့်ပြန်လည်ဆောက်လုပ်တင်မှာကြောင့်အကြံပြုခဲ့တော်လဲလက်ရှိအချိန်2နှစ်ကျော်တဲ့အထိပြန်လည်ဆောက်လုပ်ပေးခြင်းမရှိတာကြောင့်လက်ရှိအချိန်မှာမူလာတန်းကျောင်းသားကျောင်းသူ246ဦးမှာယာယီကျောင်းဆောင်ဖြစ်ပညာသင်ကြားလျက်ရှိကြောင်းသိရပါဗျ။